မင်္ဂလာပါရှင်ကျမတို့ရဲ့ train entertainment ကနေကြိုဆိုလိုက်ပါတယ်ကျမတို့ကုတင်ဆက်ပေးမှာကတော့ငုံမခံမဲ့တုံပြံမဲ့တမနီနင်းစီတွေဆိုတဲ့အကြောင်းအရာတွေဒေါအောင်ဆန်းစုကြည်ရင်ကြားစေခဲ့တဲ့အတွက်ယခုအခြေအနေတွေဖြစ်ပေါ်နေရတဲ့ဆိုပြီးအစိုးမြင်ဝါဒအခမ်းရှိသူတချို့ပြောဆိုနေတဲ့အပေါ်မှာသုံးသပ်ပေးထားတဲ့ဆရာခေရဲ့သုံးသပ်ချက်တွေအမျိုးသားညီညွတ်ရေးအစိုးရဗန်နာယီဝင်ကြီးဦးတင်ထွန်းနိုင်မျှဝေလာခဲ့တဲ့ပေါ်ပေါ်ပါပါပြည်သူသိစေအပ်ပါသည်ဆိုတဲ့အကြောင်းအရာတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ကျမကောင်ဆယ်လာနဲ့မှာငုံမခံမဲ့တုံ့ပြန်မဲ့တမနီနင်းစီတွေယနေ့ဇွန်လ19ရက်2024ခုဟာမြန်မာပြည်သူအများလေးစားချစ်ခင်ကြတဲ့ဒေါအောင်ဆန်းစုကြည်ရဲ့အသက်89နှစ်ပြည့်မွေးနေ့ဖြစ်ပါတယ်။ဒေါအောင်ဆန်းစုကြည်ဟာ1988ခုနှစ်နောက်ပိုင်းအာနာရှင်အဆက်ဆက်ရဲ့အာဓမ္မဖိနှိပ်အကျဉ်းချမှုကိုနှစ်ပေါင်းများစွာခံခဲ့ရပါတယ်။ယခုအချိန်မှာလည်းအာနာသိန်းဖက်စစ်တပ်ရဲ့အာဓမ္မဖန်စီအကျဉ်းချမှုခံထားရတဲ့ဒေါအောင်ဆန်းစုကြည်ဟာကမ္ဘာအသက်ကြီးဆုံးနိုင်ငံရေးအကျဉ်းသားများအနက်တဦးဖြစ်ပါလိမ့်မယ်။မွေးနေ့ရှင်ဒေါအောင်ဆန်းစုကြည်နဲ့တကွာအာဓမ္မဖန်စီခံထားရတဲ့နိုင်ငံရေးအကျဉ်းသားသူရဲကောင်းများစွာရဲ့ဝိသေသလက္ခဏာကစစ်အာဏာယူတွေကိုငုံမခံမဲတုံ့ပြန်ခဲ့ကြတာပဲဖြစ်ပါတယ်။အာဏာရှင်စနစ်စံချင်းရေးယုံကြည်ချက်အပေါ်မှာမရေမရိုက်မြဲမြံစွာဆွဲကင်ခဲ့သလိုပန်းနဲ့အမြဲတွဲမြင်ရလေရှိတဲ့ဒေါအောင်ဆန်းစုကြည်ကိုတမနီနင်းစည်းလို့ကဘာကအကုန်ပြညွှန်းဆိုလေးရှိပါတယ်။ဒါကြောင့်မွေးနေ့ရှင်ဒေါအောင်ဆန်းစုကြည်နဲ့တကွာနိုင်ငံရေးအကျဉ်းသားအလုံးတော်လန်တိုက်ပွဲဝင်လူထုတရလုံးကိုဂုံပြညွှန်းဆိုသောအဖြစ်ယနေ့ဂျွန်လ19ရက်နေ့မှာပန်တပိတ်လှူရှာမှုကြီးကိုပြည်လုံးကျွတ်ဝဝေးဆာဆာဖော်ဆောင်ဆွေးနွေးကြတာပဲဖြစ်ပါတယ်။ပန်တပိတ်လို့ဆိုလိုက်တာနဲ့အထူးတလဲရှင်းပြနေစရာမလိုပဲပြည်သူလူထုကနားလည်သဘောပေါက်ကြပြီဖြစ်ပါတယ်။အဒီကာလာမှာနင်းစီနင်းများအပါဝင်အစင်သိရာပန်းများကိုပြည်သူလူထုကဖျားပန်းတင်မယ်ပန်းစင်ကြမယ်အလှပန်းအိုးထုမယ်အပြန်လန်ပန်းလက်ဆောင်ပေးကြမယ်အွန်လိုင်းပေါ်တင်ကြတာပဲဖြစ်ပါတယ်အာနာတာယူပြီးတိုင်းပြည်အုပ်ချုပ်အစိုးရလုပ်တဲ့အတတ်ပညာနဲ့စိတ်စေတနာလုံးလုံးမရှိတဲ့ဖက်စစ်တက်ကြောင်အခုဆိုရင်မြန်မာပြည်ဟာလူမှုစီးပွားအဆဆအခြေအနေအရရဟာအဝီစီကိုဇောက်ထိုးဆင်းနေပါပြီကုံစင်းလုံးနေမိုးပြက်အောင်တက်နေတာကအဆလူငယ်တို့ကိုတီလန်းကိုပို့မဲ့အာဓမ္မစစ်သားကောင်းနေတာကအလေမိမလာရည်ပြတ်တာအစုံတိုင်းပြည်မှာဘာဆိုဘာမှရစရာမရှိတော့ပါဘူးဒါတွေအလုံးရဲ့ပင်မလက်သက်တည်းရခန့်သည်ဆရာနာသိမှုနဲ့ဆရာနာရှင်စနစ်ပါပဲဒီဆရာနာရှင်စနစ်တဆိုးရှင်နေသည်၍ဒီတိုင်းပြည်ဘာတစ်ခုမှကောင်းလာစရာမရှိဘူးဆိုတာကလည်းအင်မတန်ထင်ရှားပါတယ်မြန်မာပြည်သူတွေဟာဒင်းတို့ဖက်စစ်မိစားတွေကိုငုံခံရင်းနဲ့ရင်တွေအိုတွေကဖားတွေလိုအသေးမခံနိုင်ဘူးအစွမ်းကုန်စူးစီးညီညွတ်ပြီးတုံ့ပြန်ကြမယ်ဆိုတဲ့ဇွန်ဘဲခတ်ပြီးတော်လိုင်းခရီးချမ်းကိုဒီအထိရှောက်လန်းခဲ့ကြပါပြီအခုချိန်ကတော့ဒီတမနီစိတ်သက်ဗာမတီစိတ်သက်ကိုအမြင့်မားဆုံးလွှင့်ထူပြီးတော်လိုင်းတိုက်ပွဲကိုအရှိန်တိုးမြင့်ကြဖို့လိုပြီးဆိုတာကိုလည်းမိမောင်းထိုးပြဖို့လိုပါတယ်ယနေ့ဂျွန်လ19ရက်ပန်းတပိတ်လူလူလှူရှာမှုမှသည်ရှေ့လာမယ့်ကာလတွေမှာလည်းပြည်သူလူထုအနေနဲ့တော်လန်းတိုက်ပွဲလူလူလှူရှာမှုတွေမှာတက်ဆုံဖွင့်ရွက်ကုန်လွှင့်ပေါ်ဆောင်ကြဖို့လိုအပ်ပါတယ်နောက်ထပ်အကြောင်းအရာတစ်ခုကတော့ဒေါအောင်ဆန်းစုကြည်ရင်ကြားစေခဲ့တဲ့အတွက်ယခုအခြေအနေဖြစ်ပေါ်နေရတဲ့ဆိုပြီးအစိုးမြင်ဝါဒအခမ်းရှိသူတို့ကပြောဆိုနေကြပါတယ်။အမေစုရင်ကြားစေခဲ့တာနိုင်ငံရေးဖြစ်ပါတယ်။နိုင်ငံရေးအရာညင်ကြားရေးလမ်းစဉ်နဲ့ရင်ကြားစေခဲ့တယ်။ဒါပေမဲ့အခွင့်အရေးအရာဘယ်စင်ကမျှရင်ကြားစေသည်ကိုမတွေ့ရှိခဲ့ရဘူး။အစိတ်သားတွေလွတ်တော်အတွင်ဆက်ရှိနေပါလို့ပြောဆိုခြင်းကိုမတွေ့မိသလိုမအားလောက်ကိုတမတနေရာပေးမယ်လို့လည်းပြောဆိုသည်ကိုမတွေ့ရှိခဲ့ကြရပါဘူး။ရင်ကြိုင်လမ်းစဉ်နဲ့ရင်ကြားစေခြင်းမပြုခဲ့ရင်ပထမအစိုးရတပ်တန်းတွေကအာဏာလုယူခြင်းခံရမှာဖြစ်ပါတယ်။ရင်ကြားစေလမ်းစဉ်ဆွဲကင်ထားသည့်ကြားကအာဏာသိမ်းမှုအခြားအဖွဲ့အစည်းတွေကမအားလောက်ကိုအမျိုးမျိုးအဖုံဖုံတိုက်တွန်းခဲ့ကြတာပဲမဟုတ်ပါလား။ရင်ကြားစေရေးမှုနဲ့ရှောက်မယ်ဆိုတဲ့မူဝါဒကိုမြင်တဲ့အတွေ့ဦးသိန်းစိန်ကအာဏာလွှဲခဲ့တာဖြစ်ပါတယ်။ထိုစဉ်ကလည်းဦးသိန်းစိန်ကိုအာဏာလွှဲမပေးဖို့မအားလောက်ကိုအာဏာသိမ်းမှုတိုက်တွန်းခဲ့ကြသေးတာပဲမဟုတ်လား။အသက်80နှစ်ပါအရွယ်ရှိတဲ့နှစ်ရှိအချင်းကြနေရသူအဖွားအိုတဦးကိုအခြေမြင့်မရှိတိုက်ခိုက်နေတဲ့လူတစုကိုဘယ်လိုနားလဲရမှန်းမသိပါဘူးထို့ထက်နားလဲရခက်သည်ကအမေသားသမီးပါဆိုပြီး2020ရွေးကောက်ပွဲအောင်နိုင်ရေးကိုတက်ကြွစွာပါဝင်ခဲ့သူများတဲ့ကအချို့လူတစုပြောဆိုရေးသားချက်မှန်သမျှထောက်ခံအားပေးနေကြခြင်းပါပဲရေပေါ်စီနိုင်ငံရေးသမားတွေဖြစ်ပြီးအများကြီးရင်ဤကိုကျွဲဖက်လို့ရတယ်ဆိုတဲ့အမြင်နဲ့ဝင်ရောက်ရောနှောခဲ့ကြခြင်းကြောင့်ဖြစ်မယ်လို့ပဲယူဆဖို့ရှိပါတယ်ရေပေါ်စီဝင်ရောပြီးမအားလာအနာသိမ့်လိုက်စင်မာတော့အများတကာထက်ကြောက်ရွံ့အားပိုးသွားမယ်။အချိန်လေးကိုပင်စောင့်မကြည့်နိုင်တော့ပဲနီးစပ်ရာရှောင်တိန်ချင်းပင်မကပြပအထိတရက်ထွက်ပြေးခဲ့ကြခြင်းပဲဖြစ်ပါမယ်။အဖေကြောင့်ဆိုတော့ထိုးတို့သူများတဲ့ကလေးပုံသုံးပုံခန့်ကလက်ရှိຫນွေဦးဒေါ်လာရေးကိုယုံကြည်မှုမရှိဖြစ်နေကြလို့ပဲ။ဒေါ်အောင်ဆန်းစုကြည်ဆိုတဲ့ပြည်သူအမေလူလူကောင်းဆောင်ရဲ့လမ်းစဉ်
ယနေ့အချိန်ထိလွဲချော်ချက်တစုံတရာမရှိဘူး။ယခင်ကလည်းမရှိဘူး။လက်ရှိလည်းရှိမှာမဟုတ်ဘူး။အမေစုအဘယ်များအထိစိတ်တက်ခိုင်မာယုံကြည်ချက်အားကောင်းနေဆိုတာမေလာ30အရေးခင်ကိုကိုယ်တိုင်ကြုံတွေ့ဘူးသူတွေပဲသိပါလိမ့်မယ်။ဒီကောင်းဆောင်မျှလောက်ပေးဆက်မှုလူတို့ထောက်ခံမှုမရှိပဲအခြေအမြင်မရှိတိုက်ခိုက်ဖို့မစင်စားပါနဲ့။လာမင်းကိုခွေးဟောင်းဒီကားများကြည်ရတင်တော်ဦးမယ်။ဆလပီအမျိုးသားညီညွတ်ရေးအစိုးရရဲ့ဗန်နာယီဝင်ကြီးဦးတင်ထွန်နိုင်ကလည်းပေါ့ပေါ့ပါပါပြည်သူတစ်စီအပ်ပါသည်ဆိုတဲ့အပိုင်းတော့မှအာနာရှင်ကိုအလုံးညီညာဖျက်ဖျက်အဆုံးသတ်ပေးကြပါစို့လို့အခုလိုတိုက်တွန်းပေးထားပါတယ်။ဖေဖော်ဝါရီ1ဖြစ်စဉ်စတော့နေပြီးတော့စီပင်ရိတ်သားထဲမှာကျွန်တော်တို့လွတ်တော်ကိုယ်စားလှယ်တွေရဲ့အတန်ကြာပိတ်မိနေခဲ့ကြတာအလုံးသိပြီးသားလို့ဆိုရမှာပါ။နောက်တော့လွတ်တော်ကိုယ်စားလှယ်တွေစီပင်ရိတ်သားကနေထွက်ခွာကြဖို့နောက်ဆုံးရက်သတ်မှတ်ချက်ထွက်လာပါတယ်။သူတို့သတ်မှတ်တဲ့နောက်ဆုံးရက်မှာကျွန်တော်နဲ့ဦးစိုးသူရထွန်းယခုလျက်စစ်စွမ်းအင်ဝင်ကြီးတို့နေပြည်တော်တွေကနေရာတစ်ခုကိုရွှေ့ပြောင်းကြပါတယ်။ရိတ်သားကနေထွက်ခွာတဲ့အခါအဝင်ထွက်ကိန်းမကြီးမှာကိုယ်စားလှယ်များကိုယ်တိုင်စစ်ခွေတက်ရှိမှစီရင်သွင်းလက်မှတ်ထိုးရပေးမယ်။ကျွန်တော်နဲ့ဦးစိုးသူရထွန်းကတော့လက်ဖက်ဆိုင်တော်မလို့ဆိုပြီးလက်မှတ်မထိုးစီရင်မသွင်းမဲခတ်တီတီပဲထွက်တော်မူလို့ရိတ်သားကခွာခဲ့ကြပါတယ်။အဒီနောက်နေပြည်တော်ကနေအိမ်တစ်ခုမှာအတူနေကြရင် CRPH ရဲ့ဥပဒေရေးရာကော်မတီမှာအဖွဲ့ဝင်များဖြစ်တာဝန်ထမ်းဆောင်ကြပါတယ်။ကြာလာတော့အင်ရှင်ဘက်ကလည်းကြောင်ကြပြပါဒရှိလာတာမို့အခြားနေရာတစ်ခုကိုရွှေ့ပြောင်းရတဲ့အခါကျွန်တော်နဲ့ဦးစိုးသူရထွန်းတို့တကွဲတပြားဖြစ်သွားခဲ့ပါတယ်။ကျွန်တော်ကဘကိုးရိုးမအစွဲတော်ရင်းနေရာတစ်ခုမှာရဲတပ်တစ်ပတ်အနေငယ်နေထိုင်ရင်တညမှာ CRPH အဖွဲ့ဝင်တွေကော့ဂရီဘက်မှအဖမ်းခံလိုက်ရပြီဆိုတဲ့သတင်းတက်လာပါတယ်။ပူပူပမန်နဲ့လလန်းမီယာလှမ်းဆက်သွဲတော့တည်တင်မဖြစ်နေလို့တော်ပါသေးရဲ့လို့ဟင်ချနိုင်ပါတယ်။အဒီနောက်2ရက်3ရက်လောက်ကြာတဲ့အခါ CRPH ကအစိုးရလုပ်ငန်းဆောင်တာများခါဆက်မပြတ်အောင်ယာယီပြည်တော်စုဝင်ကြီးများခန့်အပ်တာဝန်ပေးဖို့စီစဉ်ဆောင်ရွက်လာပါတယ်။ဘယ်သူတွေကိုဘာတာဝန်ပေးမယ်ဆိုတာတော့ကျွန်တော်မသိပါဘူး။လက်ရှိတာဝန်ယူပြီးလှုပ်ဆောင်နေတဲ့ဥပဒေရေးရာကော်မတီနဲ့သက်ဆိုင်တဲ့ကိစ္စရပ်တွေကအာယုံဆိုင်လုပ်နေရင်းနဲ့တညမှာ CRPH အဖွဲ့ဝင်တဦးဖြစ်တဲ့မောင်စီလက်ယခုတောင်ပိုင်းတိုင်းကဗိုလ်တင်ဦးကျွန်တော်စီကိုဖုန်းခေါ်လာပါတယ်။အကိုစီမံဖန်နာတာဝန်ယူနိုင်မလားတဲ့။ပါတီကတာဝန်ပေးရင်တော့လိုက်နာဖို့အသင့်ပါပဲလို့ကျွန်တော်ဖြေတော့မနဲ့စော့အကိုထွက်လာခဲ့တော့တဲ့။ဟာမင်းတို့ဟာကလည်းငါမှပြင်ရဆင်ရအောင်မယ်လေ။ဆိုတော့မရဘူးအကိုကျွန်တော်တို့အားလုံးဆုံးဖြတ်ပြီးပြီ။အကိုရောက်တာနဲ့ကျွန်တော်တို့တခါတည်းကြီးညာတော့မှာတဲ့။အကိုကလွဲလူဂျန်တဲ့ဝင်ကြီးတွေအားလုံးအဆင်သင့်ဖြစ်နေကြပြီတဲ့။ပါတီကလည်းအကိုကိုသဘောတူတယ်တဲ့။သူနဲ့ဖုန်းပြောတာပဲညာတကောင်ဖြစ်နေပြီ။မတက်နိုင်ဘူးအဝင်းနဲ့တဲကိုတခုနဲ့မနဲ့လေးနာရီလောက်သူတို့လာကြုံမဲဆိုတဲ့နေရာကားကိုကိုရိုင်းမောင်းရင်ခြိတက်ခဲတာပေါ့အကိုဘယ်နာထီပဲရောက်အောင်လာခဲ့ကျန်နာကျွန်တော်တို့တာဝန်ထားကျွန်တော်တို့ကိုရိုင်းအကိုကိုလာကြုံဆင်ခေါ်မဲဆိုတဲ့စကားလဲယုံမပုံအရင်ပေါ့တတ်မှတ်ထားတဲ့စုံရရောက်တော့ကားခဏရက်ပြီးမင်းတို့ဘယ်မလဲဆိုတော့အပန်မကြည့်ရင်အကိုနောက်ထပ်မိုင်း20လောက်ဆက်မောင်းလာခဲ့ပါကျွန်တော်တို့စောင့်နေပါမယ်တဲ့အဲ့ဒါလို့နဲ့နောက်ထပ်မိုင်း20ထက်ခြိတက်ရပြန်ပါတယ်ငါရောက်နေပြီဟေးဆိုတော့အကိုစိတ်တော်မရှိနဲ့ကြိုက်ထို့လောက်အထိအကိုတက်လာနိုင်မလားတဲ့အေးပါပေါ့ဘယ်တက်နိုင်မလဲပြန်လဲဖို့လေအစီအစဉ်မှမရှိတာဆိုတော့ကြိုက်ထို့ဆိုလဲကြိုက်ထို့ပေါ့ဆက်မောင်းကြိုက်ထို့ပြီးတော့တထုံးနဲ့တထုံးပြီးတော့ဖအံသာလာခဲ့အကိုရအဲ့ဒီရောက်ရင်ရောက်ပါပြီတဲ့ဖအံရောက်တော့နည်းနည်းလေးပဲလူတော့တာအကိုနည်းနည်းလေးပဲဆက်မောင်းလာပေးပါနဲ့အဲ့ဒါလို့နဲ့နောက်တနေရာဆက်ရွှေရပြန်ပါတယ်တလန်းလုံးအဒီလိုကျွန်တော်ကိုတနေရာပြီးတနေရာဈေးစစ်ပြီးအမိန်ပေးတော်မူနေတာကအခုတောင်ပိုင်းတိုင်းတာဝန်ခံဆိုသူရဲဘော်ဆိုရှယ်ဖောင်ဝါဆိုတဲ့ငတိပေါ့မင်းတို့စကန်တာနေရာအတိအကျပြောပါတော့ကွာမရောက်ရောက်အောင်ငါပဲလာခဲ့ပါမယ်ဆိုတော့ဒီတခါအတိပါအကိုရတဲ့အဒီလိုနဲ့သူတို့ပြောတဲ့နောက်ဆုံးနေရာကျွန်တော်ရောက်တော့အကိုခဏဆောင်ပေးပါဦးနော်ကျွန်တော်တို့လူတွေလွတ်လိုက်ပါပြီတဲ့ဒုတိယံပြီးဦးပါပေါ့လာခဲ့တဲ့လန်တရှောင်းမှာအစစ်စစ်ခံရတာပြောဦးမယ်ဘီလင်းတရားမှာပဲတခါကျုံခဲ့တာပါကားပေါ်ကတော့စင်စရာမလိုပါဘူး။ဆရာနာမည်ဘယ်လိုခေါ်သလဲတဲ့။ကာနာလာမေးပါရဲ့။မှန်ချပြီးစိုးသူရာထုံလို့ခက်တီတီပဲဖြည်ပေးလိုက်ပါရဲ့။ဝင်တန်းလာတဲ့။ကုမ္ပဏီပိုင်ရှင်ကွာပေါ့။အိတ်ထောင်ထဲမှာလဲစိုးသူရာထုံရဲ့ visiting card အစင်းသင်ရှိတယ်လေ။အဲဒါလို့မင်းတီတီနဲ့ဖြည်လိုက်တော့ဟုတ်ဆရာပဲသွားမှလဲတဲ့။ဖအံကို golf သွားရိုက်မလို့ကွာပေါ့။ကားပေါ်တင်ထားတဲ့ golf အိတ်ကလဲမအလာအနာယူပြီးကလေးကချမှမရသေးတာကို။အော်ဟုတ်ကဲ့ဆရာရပါပြီတဲ့။အတိကောင်းမစိုးဘူး။အခုတော့မရှိတော့တော့ဘူးထင်ပါတယ်။အဒီဂိမ်းမမဟုတ်ဘူးလူပြီမပြောတာပါ။ခရီးစဉ်ကိုပြန်ကောက်ရရင်မောင်ဆော်ရှာဆောင်ခိုင်းတဲ့နေရာမှာစိတ်မတူမရှိနဲ့ဆောင်နေတော့ဒေသခံလူယူဆရတဲ့ပုံကိုနှစ်ပါးကြွားချီတော်မူလာလေရဲ့။အနေပုံကိုများဤကြီးမားလာတဲ့မြေတားတရားဆောင်ရှောက်မှုခံယူပြီးမြဝရီကော်ဂရီအထိဆက်လက်ချီတက်ရခဲ့ပြန်ပါတယ်။ကော်ဂရီမရောက်ခင်လန်ကွဲတစ်ခုရောက်မှာတော့မောင်မင်းကြီးသာရှော်ဖောင်နဲ့ဝင်းကိုတောင်ပိုင်းတဲ့အထူးကွန်မန်ဒိုတပ်ဖွဲ့ကရဲဘော်ဆန်ရှာတို့ကကြိုနှင်လို့နေပါတယ်။
ပြောက်ကြားဝတ်စုံနဲ့လက်ထဲမှာလဲဝေါ်ကီတော်ကီနဲ့မောင်မင်းကြီးသားများကစစ်သားကြီးလုံးလုံးဘုံမူကြီးရှုံးလောက်တဲ့စတိုင်နေနေဗျရဲဘော်ဆန်ရှာကဝင်းကြီးကျွန်တော်ကိုမှတ်မိလားတဲ့ဝင်းကြီးဦးဆောင်ပေးလို့တဲ့ခြေဦးညံစံဖေးဒီပြိုင်ပွဲဝင်ပြိုင်ခဲ့တဲ့တညင်ကဝင်းကိုပါတဲ့အော်အေးအေးပေါ့ခရီးရီတော့မှတ်မိပါတယ်ပေါ့ရဲဘော်ဆော်ရှာကတော့ဝေါ်ကီတော်ကီနဲ့အလုရှုံနေလို့ကောင်းကောင်းနှုတ်မဆက်အားဘူးကျွန်တော်နဲ့တွေ့ပြီဆိုတာကိုလန်တတိပေးပို့နေရတူပါရဲ့စပေးအတန်ဘလောက်ကြားလဲစပေးကြလားငှက်တကောင်အိတ်ထဲရောက်ပြီယထာယထာစပေးကြလားငှက်တကောင်အိတ်ထဲရောက်ပြီတဲ့ငါရောက်ပြီဆိုရင်လည်းရောက်ပြီပေါ့ကွာစပေးရောငှက်တရောကြက်တရောနဲ့လက်ခွမ်းနဲ့မှဆိုတော့ဟီဟီဒီမာကဒီလိုပဲတဲ့အဲ့ဒါလိုနဲ့ຫນွေဦးဒေါ်လန်ရဲ့ယာယီပြည်တော်စုဝင်ကြီးများခန့်အပ်တာဝန်ပေးတဲ့ CRPH ရဲ့ကြေညာချက်ထွက်ပေါ်လာခဲ့ပြီးစီမံဘဏ္ဍာရင်းနှီးမြှုပ်နှံစီဝါကုတန်စမှုဝင်ကြီးရဲ့လို့ကျွန်တော်ဖြစ်သွားပါတော့တယ်လူကတော့လမ်းမှာပဲရှိပါသေးတယ်နောက်ထပ်ချောင်းအသွဲသွဲတော်ထထကြော်ပြီးတော့မှကျွန်တော်လည်း CRPH အထိုင်စခန်းကိုရောက်ပါတယ်စခန်းရောက်တာနဲ့မောင်စီလက်ရဲဘော်တင်ဦးကဝင်းကြီးအဝိစာတိတ်မပါခဲ့ဘူးမဟုတ်လားကျွန်တော်တို့ဝင်းကြီးအဆောင်ရောင်ပြင်ထားတာရှိပါတယ်ရော့အင်းဆိုပြီးဘောကံပေါင်းမီတို့တစ်ထည့်နဲ့ rubber ဖက်နဲ့တရန်အနေတော်မူပါတယ်ဝင်းကြီးတောင်းဝင် UPP ချင်းမှာပဲအာနာရှင်အမြင့်ဖြတ်ဖို့ဗန်နာရေးစစ်မျက်နှာကိုဘလို့နိုင်အောင်တိုက်မလဲဆိုတဲ့ရည်မှန်ချက်နှစ်ရက်ကျွန်တော်ချမှတ်ခဲ့ပါတယ်အလွယ်ပြောရရင်ရန်သူအိတ်ထောင်ဟောင်းလောင်းဖြစ်စေရမယ်တော်လိုင်းအတွက်လိုအပ်တဲ့ပတ်စံရအောင်ရှာနိုင်ရမယ်ဒါပါပဲအခုထိလည်းအတိရီမန်းချက်နှစ်ရက်ပဲရှိပြီးဒီတော်လိုင်းပန်းနိုင်မရောက်မချင်းလဲဒီရီမန်းချက်တွေပဲရှိပါလိမ့်မယ်ပထမအဆုံးကျွန်တော်စလုပ်တာကဘတ်ဂျက်ဥပဒေတွေပြန်လည်စစ်စစ်လေ့လာတာပါပဲအကြံဘက်စစ်တပ်အတွက်ဘယ်ကန်တာကနေအတိကဝင်ငွေရနိုင်တယ်လဲဆိုတာကိုသိချင်တဲ့အတွက်ပါအားလုံးမမိချလိမ့်မယ်ထင်ပါတယ်မီတာခါတွေမဆောင်နဲ့အခွန်မဆောင်နဲ့ကိုဗစ်ချင်းငွေတွေပြန်မဆက်နဲ့စိုက်ပျိုးစိတ်ချင်းငွေတွေကိုပြန်ဆက်ဆရာမလို့တဲ့ချင်းငွေအဖြစ်ပြောင်းလဲသတ်မှတ်တယ်သာသဖြင့်ကြေညာချက်တွေတစ်ခုပြီးတစ်ခုထုတ်ပြန်ခဲ့တာဟာဒီဒေါ်လာရဲ့ဗန်နာရေးစစ်မျက်နှာမဟာဗျူဟာပထမအချက်ကိုအကောင့်ထဲပေါ်ခဲ့တာဖြစ်ပါတယ်။ပြည်သူလူထုကလည်းဆရာနာရှင်အမြင့်ဖြတ်ချေမုန်းလို့စိတ်ပြင်ပြတာကြောင့်ကျွန်တော်တို့မဟာဗျူဟာကအတော်လေးကိုထိရောက်အောင်မြင်ခဲ့ပါတယ်။အာနာရှင်တွေအနေနဲ့လည်းပြည်သူတွေအတိလိုတုံ့ပြန်လိမ့်မယ်လို့မျှော်လင့်ထားမှတူပါဘူး။လွယ်လွယ်နဲ့အာနာလုပြီးလွယ်လွယ်ပဲပလင်ပေါ်တက်ထိုင်ရမယ်လို့သာတွေးထားရလည်းရှိပါတယ်။အာနာလူပိစာဗန္နာနှစ်မှာအကြံဖက်စစ်ကောင်းဆောင်ကသူကိုယ်သူတမတပဝင်ကိုင်းပြီးတမ်းပြီဘတ်ဂျက်ကိုရခင်အရက်သားအစိုးရနေသူလျာထားသုံးဆွဲဖို့ဟန်ရီတကြွားကြွားလုံနေတာကိုကျွန်တော်မတားပါဘူးလက်ပိုက်ပြီးထိုင်းကြည့်နေလိုက်ပါတော်လိုင်းမဟာဗျူဟာကရန်သူအိတ်ထောင်ဟောင်းလောင်းဖြစ်ဆိုမှတော့သူအတုံဖြုံကြီးလေးကျွန်တော်ကြိုက်လေးပါပဲသူလက်ထဲရှိတဲ့ပတ်စံမြန်မြန်ကိုမြန်မြန်မျက်ဖြူဆိုင်မြန်မြန်နှီးကုံချုပ်တာပဲလို့သာသဘောထားပါတယ်ဒါကြောင့်အထွက်ခလုတ်ကိုဟာပေးထားပြီးအဝင်ခလုတ်ကိုကျွန်တော်လိုက်ပေးပါတယ်အခုတော့သူလဲသူ့ဘဝမှန်တည်သွားပါပြီဟန်ဆောင်ပန်ဆောင်တောင်ဘဝင်မကင်နိုင်ရှာတော့ပါဘူးဘသူတည်တည်ငတိမာပြီးရောဘလူကောင်းကအဆွေငုံငုံနဲ့ဖုံးမရဖီးမရပေါ်နေပါပြီပြည်သူဗန္ဓမန္တမယကိုသူတို့အာနာရှင်တတိုက်တဆိုးရှိဖို့ကလွဲလို့တခြားဘေကန္တာကိုမှအရေးမလုပ်တော့ပါဒီလိုနဲ့ပြီးယူလားကိုလွတ်ယုံနိုင်ယူလားဆိုရင်တော့ no ပါပတ်စာမရှိပဲအကြံဖက်စစ်ကိုသူဆင်ရွယ်လို့မရသလိုဆက်လက်ရည်တည်ဖို့လည်းမဖြစ်နိုင်ပါဘူး။ပတ်စံမရှိရင်သူတက်သူတောင်ထိန်ထားနိုင်ဖို့မလွယ်ပါဘူး။အခုကိုပဲသူတက်သားတွေနဲ့တက်မိသားစုတွေပါမကြမ်းသူလက်ချက်နဲ့စီဝါပြက်ကတန်ကိုအလူလဲခံနေကြရပါပြီ။နေသားတို့နေလို့ရတဲ့လူဒန်းစားအလွာအနှိမ်မြင့်တွေလည်းနေမြင်ညပြောက်ကြီးလန်စားစားပွားရောင်းနေကြပါပြီ။သူတက်သူထိန်ထားနိုင်မှုဆိုရင်လာစားရိတ်ခါစိတ်ဒီတန်ကိုပဲမြန်မာငွေ7,000,000,000ခန့်နှစ်စဉ်လိုအပ်ပါရ။တခြားနမ်စီဒီယန်ဝန်ထမ်းတွေအတွက်မပါသေးပါဘူး။ကုံစင်းတို့နဲ့တက်လိုက်လစာတိုးပေးမှာပေါ့ကွအေးစေးပါလို့ဆိုရလောက်အောင်ကလည်းငွေဆက်ကိုဆိုတာထောင်မလဲတဲ့ကော်လို့ပါဆက်ကိုနဲ့မင်းရှင်စိတ်ကြိုက်ရိုက်လို့ရတာပဲလို့ကင်ပေတိုင်းစိတ်တန်းနဲ့လှုပ်လို့ရတဲ့အမျိုးမှမဟုတ်တာပဲလှုပ်လို့ရရင်လှုပ်ပြီးပြီပေါ့လှုပ်လေမြုပ်လေဖြစ်မှာမလို့သာအာနာရှင်တွေတွက်ချွေမကိုက်လို့လက်ရှောင်နေတယ်ဆိုတာဘေးတင်မေးစရာမှမလိုပဲလေဆိုတော့ကအချုပ်အားဖြင့်ဆိုရတော့အာနာရှင်များရဲ့နေဝင်ချိန်ဟာငင်းကန်နေမိတော့လို့ဟုတ်ခနဲ့ထတောက်တာထက်မပေါ်တော့ပါဒါပြီးရင်ဒင်းတို့တွေမိစကုံစီခန်းဏဂုံချုပ်တော်မှာမို့အာနာရှင်ကိုအာလုံးညင်ညာဖြဖြအစုံသက်ပေးကြပါစို့ရဲ့ဟုတ်ကဲ့ပါရှင်ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျမတို့ရဲ့ channel လေးဟာနိုင်ငံအရေးနဲ့ပတ်သက်တဲ့စိတ်ဝင်စားဖွယ်ရာအကြောင်းအရာတွေနဲ့ဘုဒ္ဓရဝေရာတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါသေးရှင်